အလုံးမဲမင်္ဂလာပါခင်ဗျာ audio book by online channel ကနေကြိုဆိုပါရစေအလုံးမဲမင်္ဂလာပါခင်ဗျာဒီကနေ့ဖတ်ပြမယ့်စာအုပ်လေးကတော့ဆရာကြီး Joe Austin ရဲ့ရှင်းလင်းထုတ်ပြ negative ဆိုတဲ့စာအုပ်လေးဖြစ်ပါတယ်အခန်းနဲ့အစွမ်းထက်သောအတွေးအခက်အခဲကကြီးလိုက်တာနေပြန်ကောင်းမှာမဟုတ်တော့ဘူးဒီ virus ဒါမှမဟုတ်ဒီဖျားနာမှုကဘဝပြက်စီပြီလို့လွယ်လွယ်တွေးမိတတ်ကြပါတယ်။ဘာကြောင့်ကျွန်တော်တို့မှအာရုံတွေမရှိတာလဲ။အရှိမရောက်နိုင်တာလဲသိချင်မိကြတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အတွေးတွေကကျွန်တော်တို့ကိုကန့်တတ်သွားလို့ပါ။ကျွန်တော်တို့အမြဲစဉ်းစားနေတဲ့အရာတွေစီကျွန်တော်တို့သွားနေပါတယ်။ရှုံးနိမ့်မှုကိုစဉ်းစားပြီးအောင်မြင်ခြင်းလို့မရဘူး။အာနယ်မှုကိုစဉ်းစားပြီးခွန်အားရှိခြင်းလို့မရဘူး။မလုံနိုင်ဘူးလို့စဉ်းစားပြီးတင့်အိမ်မဲတွေကပြည့်စုံခြင်းလို့မရဘူး။တင်ဘွားကတင့်အတွေးတွေနောက်ကိုလိုက်နေပါတယ်။အာနယ်မှု၊ရှုံးနိမ့်မှု၊မလုံနိုင်မှုအတွေးတွေအစားအစွမ်းထက်တဲ့အတွေးတွေကိုစဉ်းစားဖို့လိုမယ်။ဒီဖြားနာမှုကငါ့ကိုမရှင်နိုင်ပါဘူး။ဘယ်ဗိုင်းရပ်စ်မှငါ့ပန်းနိုင်ကိုမရက်တန့်နိုင်ဘူး။အလုတ်ကပြဿနာဟာအဆုံးသတ်မဟုတ်ဘူး။ငါ့ဘက်နိုင်ရှိသောအစွမ်းအားကအခြားတစ်ဖက်နိုင်ရှိသောအစွမ်းအားထက်ပိုကြီးမားတယ်။အောင်မြင်မှုဆိုတာကျွန်တော်တို့အတွေးထဲမှာစတင်လာပါ။အောင်မြင်မှု၊ကြော်လွားမှုနောက်တစ်ဆင့်တရားမှုတွေကကျွန်တော်တို့အတွေးတွေပေါ်မိခိုနေပါတယ်။ဂျိုးဒီကတ်ယောဂကငါကြောက်မိတယ်။ငါငွေကြေးတွေအတွက်စိုးရင်မိတယ်။ငါသားသမီးတွေပေါ်ရှင်လေးနေတယ်။ဒါရီယာအဆိုးတွေကိုပုံဆွဲခေါ်နေတာပါ။ဒါရီယာတင်းတို့ကိုပုံမူအားနည်းစေမယ်။တင်းအားအင်းစွမ်းအင်းစိတ်ထက်သန်မှုတွေကိုကြော့ချစေမှာပါ။အစွမ်းထက်တဲ့အတွေးတွေကိုစတင်စဉ်းစားမယ်ဆိုရင်ဖြစ်လာမယ့်အရာတွေပေါ်တင်းအံ့အားတင်းမိမှာပါ။ငါတဖက်နိုင်လို့တော့လက်နဲ့တစုံတစ်ခုမြအထမမြောက်ရဖခင်ကသူ့လက်ဝါးပေါ်မှာငါ့ကိုတင်ထားတယ်ငါအသက်ဝိညာဉ်ကိုစောင့်ရှောက်တဲ့သူဖခင်ကအရန်သူကိုငါအာမထိခိုက်စေဘူးဒီလိုအတွေးကိုစဉ်းစားမယ်ဆိုရင်တင့်အားရင်ရဲမှုစိတ်ဓာတ်ကြန့်ခိုင်ခြင်းတွေမြင့်မာလာမှာပါဒါဟာအကောင်းမြင်တသက်မဟုတ်ပဲတင့်ယုံကြည်ချက်ကိုပါထုတ်ပြနေတာပါတုတ်တန်ချမ်းမှာတင်တွေးနေတာကိုသတိပြုဖို့တင့်တွေးတွေကတင်ဘွားကိုဦးဆောင်နေတယ်တုတ်တန်ကြံခန်းကြီးလေးငွေ23လို့ပြောထားတယ်။တင့်အတွေးတွေကတင့်ကိုအကူအညီဖြစ်စေသလား၊နာကျင်စေသလား၊အစွမ်းထက်တဲ့အတွေးတွေ၊အောင်မြင်မှုအတွေးတွေ၊တက်ဆွမ်းနိုင်တဲ့အတွေးတွေကိုတင့်တွေးနေလား။ဒါမှမဟုတ်ရှုံးနိမ့်မှုအတွေးတွေငါတော့နေကောင်းမှမဟုတ်တော့ဘူး။ငါအိမ်မဲတွေမပြည့်စုံတော့ဘူး။မကောင်းတာဆွဲလန်းမှုကိုငါမဖြတ်နိုင်တော့ဘူးတွေးနေလား။တင့်ဘဝသွားရမယ့်ဥတ္တရာကိုတင်ရွေးနေပါတယ်။တင့်အတွေးတွေကိုသတိပြုပါ။စိတ်ထဲပေါ်လာသမျှအတွေးတိုင်းကိုလိုက်မတွေးပါနဲ့။မကောင်းတဲ့အတွေးစိတ်ဓာတ်ကျဖို့ကြောက်ရွံ့ဖို့ဖြစ်စေတဲ့အတွေးဆိုရင်ချိန်ကိုမခံပါနဲ့တမျိုးပြောင်းပြီးဖျားပြောတဲ့စကားကိုတွေးလိုက်ပါအတွေးတွေကမင်းအနာဂတ်ကကောင်းတာကိုမရှိဘူးကောင်းဆုံးနေ့ရက်တွေကြံခဲ့ပြီလို့ပြောလာမှာပါဒါကိုတွေးနေရင်တော့ပန်းနိုင်ကိုလွှဲချော်သွားမှာပါဒီလိုရှုံးနိမ့်မှုတွေးကိုထုတ်ပြစ်ပါအစွမ်းထက်တဲ့အတွေးတွေကိုတွေးလိုက်ပါကောင်းတာတစ်ခုခုဖြစ်လာတော့မယ်ဖျားကောင်းမြတ်ခြင်းကငါ့ကိုကာကွယ်တစ်ခုလိုကာကွယ်ထားတယ်ဂျေဇူးနဲ့ဂရုဏာကငါးနောက်ကိုလိုက်နေတယ်ခက်ခဲချိန်တွေမှာယန္တုကပုံပြီးအလုပ်လုပ်ပါတယ်ကြေတနာအရင်ကြီးကြောင်းအကျွေးဆက်နိုင်တော့မှမဟုတ်ကြောင်းသာသမီတွေပြန်လိန်မာတော့မှမဟုတ်ကြောင်းတင့်ကိုအယုံသွင်းမှာပါယန္တုစာရန်ကတင့်အတွေးတွေကိုအနိုင်ယူပြီးတင့်ဘဝကိုပါအနိုင်ယူသွားမှာပါတင့်အတွေးစိတ်ထဲမှာတိုက်ပွဲဖြစ်နေပါတယ်တွေးတွေကအချိန်တွေကပြောင်းလဲမှာတော့မဟုတ်ဘူးမင်းအိမ်မက်တွေပြေဆုံးတော့မှမဟုတ်ဘူးလက်လျှော့လိုက်တော့လို့ပြောလိုက်မှာပါဒီလိုအားနည်းစေတဲ့အတွေးတွေကိုဆွဲယူမဲ့အစားအစွမ်းထက်တဲ့အတွေးတွေကိုတမျိုးပြောင်းတွေးလိုက်ပါဒီပြဿနာကကြီးတာမှန်တယ်ဒါပေမဲ့တိုက်ပွဲတိုင်းအတွက်အားအင်းတွေကိုဖခင်ကပေးထားတယ်ငါမှလုံနိုင်စွမ်းအပြည့်ရှိတယ်ဖခင်အစာပြုတ်ခဲ့တာကိုဖခင်ကအဆုံးသတ်ပေးမယ်ဒီခက်ခဲကခဏတာဖြစ်ပြီးပြီးဆုံးသွားမှာပါဖခင်ကတင်းမခံနိုင်တဲ့အရာကိုမကင်တွယ်စေဘူးလို့ပြောထားပါတယ်ဘာပဲကြုံတွေ့ရပါစေဖခင်ကဂိယူနာအားအင်းယုံကြည်ခြင်းတွေအမြဲပေးမှာပါဒါပေမဲ့လိန်ညာမှုတွေကိုယုံမယ်ဆိုရင်တော့အခက်အခဲတွေတင့်ကိုလွမ်းခြုံသွားမှာပါ။အားနေတဲ့အတွေ့၊ကန့်တတ်ချက်အတွေ့မလုံနိုင်တဲ့အတွေ့တွေကိုစဉ်းစားနေရင်တင်ရက်တန့်သွားမှာပါ။တင့်စိတ်အတွေ့ထဲမှာဘာတွေရှိနေတယ်လဲသတိပြုပါ။အောင်မြင်ခြင်းတွေကိုဂရိပေးထားပြီးသားပါ။မောရှိကဂရိတော်ထားတဲ့ပြည်တွေကိုတချို့၁၂ယောက်လွတ်ခဲ့တယ်။ရက်၄၀ကြာမှတချို့၁၀ယောက်ပြန်ရောက်လာပြီးမောရှိရေသူတို့ကိုမနိုင်တော့ဘူးလူတွေကအကြီးကြီးတွေလူတန်းကြီးအတိုင်းပဲနိုင်မှုခွင့်လမ်းမရှိဘူးလို့ပြောတယ်။ဖခင်ကအောင်မြင်ခြင်းကိုဂတိပေးထားပြီးသားပါ။အဲဒီပြည်ကိုသိမ်းပိုက်နိုင်မယ်လို့ဖခင်ကပြောပြီးသားပါ။
ဒါပေမဲ့သူတို့အတွေ့အကြုံကိုသတိထားကြည့်ပါအားနေခြင်းရှုံ့နှိမ်ခြင်းကန့်တတ်ခြင်းကြောက်ရွံ့ခြင်းအတွေ့အကြုံလေအခြားသရှုံနှစ်ယောက်ဖြစ်တဲ့ယောရှုနဲ့ကာလက်ကမတူညီတဲ့တဲ့င်းကိုပြန်ပြောပြတယ်သူတို့ကမောရှိကြီးငါတို့ဒီပြည်ကိုသိမ်းလို့ရတယ်လူကောင်တွေကြီးမားပေမဲ့ငါတို့ဖျားကပိုကြီးမားတယ်အခုပဲသိမ်းပိုက်လိုက်ကြစို့လို့ပြောတယ်စိတ်မစားဘူးကောင်းတာကသူတို့နှစ်ယောက်လည်းအခြားသရှုံတွေလိုဒီလူကောင်ကြီးတွေကိုမြင်ခဲ့တာပါဒီပြဿနာဒီပြီဒီခက်ခဲပါပဲဒါပေမဲ့ရှုံးနှိမ်မှုတွေစားစွန့်ထက်တဲ့အတွေ့ကိုသူတို့နှစ်ယောက်ရွေးချယ်ခဲ့အခြားတက်ရှူဆန်ရောက်တဲ့သူတို့နှစ်ယောက်ကပိုတန်ပါလို့ပိုတော်လို့ပိုရည်ချင်းရှိလို့ပိုလက်နဲ့ကောင်းလို့မဟုတ်ဘူးမတူညီတဲ့အတွေ့မျိုးသူတို့နှစ်ယောက်မှာရှိနေခဲ့တယ်တက်ရှူဆန်ရောက်ရဲ့အဆုံးမြင်တဲ့ရင်စကားကဣတရေလလူတွေစီပြန့်သွားခဲ့တယ်အဂရုပြည်ဂျုံဘွားမှလွန်မြောက်ခဲ့တဲ့ဣတရေလလူနှစ်တန်းလုံးကြောက်ရွံ့စိုးရိမ်လာပြီးမောရှိအဂရုပြည်ကိုပြန်ကြစို့ဂျုံပြန်လုံကြစို့လို့ပြောခဲ့တယ်။အတွေးတွေဘလောက်အစွမ်းထက်တယ်လဲကြည့်လိုက်ပါ။လူ၁၀ယောက်ကကြံတဲ့လူတွေကိုအဆိုးမြင်စကားတွေကူးဆက်စေခဲ့ပြီးနောက်နှစ်ပေါင်း၄၀ခန်းအထက်မှာလှည့်လည်သွားလာစေခဲ့တယ်။တင့်တွေးတွေအပေါ်တတိပြုပါ။ကူးဆက်ခံရပြီးပန်းနိုင်လွဲချော့တာမျိုးမဖြစ်စေနဲ့။တင်ကတချို၁၀ယောက်ထဲကတယောက်လား။ဒီဖြာနာမှုကိုငါမကြော်လွှားနိုင်တော့ဘူး။ငါအိမ်မက်တွေမပြည့်စုံတော့ဘူး။ငါမှာအဆက်အသွယ်ကောင်းနေမရှိဘူး။ဒီအလုပ်ကပြဿနာကငါလုပ်ငန်းကိုဖျက်ဆီးတော့မယ်တင်ဆိုင်နေရတဲ့အခက်အခဲတွေဘာတစ်ခုမျှအပေါ်ဖျားမန်းဩပါဘူးတင်မကင်တွင်နိုင်အစကတည်းကရင်ဆိုင်နိုင်ရမှာမဟုတ်ဘူးဣရလလူတွေကဲတို့တင်ပေါ်မှာလည်းဖျားကအောင်မြင်မှုကိုဂတိပေးထားကြည့်တာပါတမန်တော်ပေါ်လူကငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစေခြင်းကဖျားသခင်ဂျေဇုတော်ကိုချီးမွမ်းခြင်းရှိစေတည်းကောရိန္သုဩရစာဒုတိယဆောင်ခန်းကြီးနဲ့ငယ်ဆက်လေးလို့ပြောထားတယ်အောင်ပွဲကိုတစ်ခါတလေမှအချိန်အများစုလို့မပြောထားဘူးအစင်အမြဲတမ်းအောင်ပွဲခံရမယ်လို့ပြောထားတယ်။လောလောဆယ်ခက်ခဲနေပေမဲ့မှန်ကန်တဲ့အမြင်ကိုထားရှိပါ။အောင်မြင်ခြင်းကတင့်အနာဂတ်မှာပါ။ယောဂဉာဏ်ချင်းကြောဝခြင်းလွတ်မြောက်ခြင်းကတင့်အနာဂတ်မှာပါ။ကြီးမားတဲ့လူကောင်ကြီးတွေရှိနေပါစေ။ဖခင်ကပို့ကြီးမားပါလေ။ခက်ခဲတွေမြင့်မားပါစေ။ဖခင်ကအမြင့်ဆုံးသောဖခင်ပါ။ဗိုင်းရပ်စ်ကအစွမ်းထက်ပါစေ။ဖခင်ကအရာအလုံးရဲ့အစွမ်းအားရှင်ပါ။ယောရှုလိုကာလက်လိုဖြစ်စေဖို့ကျွန်တော်တောင်းဆိုပါရစေ။အစွမ်းထက်တဲ့အတွေ့လုံနိုင်စွမ်းအတွေ့အောင်မြင်ခြင်းအတွေ့တွေကိုတွေ့ပါပြဿနာကြီးတာကိုမကြည့်ပဲဖခင်ကြီးမားကြောင်းကိုကြည့်ပါဖခင်ကပင်လယ်နီကိုခွဲခဲ့တယ်ရှင်သေးတွေပါဇက်ကိုပိတ်ခဲ့တယ်ဒေဆုံးသူကိုအသက်ပြန်ရှင်စေခဲ့တယ်ဒီအခက်ခဲလောက်တော့ဖခင်မမှုပါဘူးဖခင်ကဒီနေရာအထိတင့်ကိုခေါ်လာပြီးမှတော့ထားခဲ့မှာမဟုတ်ဘူးတင်ယုံကြည်မယ်ဆိုရင်အရာအလုံးဖြစ်နိုင်ပါတယ်တင့်တွေ့တွေကိုမှန်ကန်တဲ့လမ်းကြောင်းပေါ်ထားရှိပါကျမ်းစာမှာယန်သူသည်ဒီလွှမ်းမိုးတကယ်သို့ဝင်ရောက်လာသောအခါသာရဖရာ၏ဝိညာဉ်တော်သည်စီတာတော်မူ၏ဟေရှာနာဂတိချံခန်းကြီး59အငယ်79လို့ပြောထားတယ်တိုက်ပွဲကိုတင့်အစွမ်းစနဲ့ပဲတိုက်နေရမှာမဟုတ်ပါဘူးစကြဝဠာရဲ့အကြီးဆုံးအာရုံကတင့်အတွက်တိုက်ခိုက်ပေးနေတယ်မကောင်းဆိုးဝါးတွေကိုတွန်းလှန်ပေးနေတယ်ဖျားနာမှုကိုကာကွယ်ပေးနေတယ်မိုင်းတဲ့လူတွေကိုဖယ်ရှားပေးနေတယ်အဘယ်သူမှမပိတ်နိုင်တဲ့တကားတွေကိုဖွင့်ပေးနေတယ်တနစ်တာလုံးတင်ပြောဖို့လိုတာကငါတက်ဆွမ်းနိုင်တယ်ငါမှလုံနိုင်စွမ်းရှိတယ်ဒီခက်ခဲကိုငါကြော်လွှားမယ်ဒီဖြားနာမှုကိုငါအနိုင်ရမယ်ချို့တက်ယုံကံမှုတွေထဲကငါထွက်မြောက်မယ်ငါအိမ်မက်တွေပြည့်စုံမယ်လို့ပြောပါဒီလိုတွေးတောပြောဆိုမယ်ဆိုရင်စကြဝဠာဖန်ဆင်းခြင်းကအလုံးလုံးပြီးနမိတ်လက္ခဏာတွေလှုပ်ရှားလာမှာပါသူများအတိုင်းမတွေးလိုက်ပါနဲ့တချို့ဆယ်ယောက်ကအဆိုးမြင်ပြီးတချို့နှစ်ယောက်ကအကောင်းမြင်တယ်ဒီနှစ်ခေတ်မှလည်းအတူတူပါပဲလူ80ရာခိုင်နှုန်းကအဆိုးမြင်ပြီး20ရာခိုင်နှုန်းသာအကောင်းမြင်မှာပါ80ရာခိုင်နှုန်းကပြဿနာကြီးကြောင်းအာရုံစိုက်ပြီးကြောက်ရွံ့နေမယ်တင့်ကိုနေပြန်မကောင်းနိုင်တော့ကြောင်းရှိတဲ့နေရာမှာအထိုင်ကျလိုက်တင်ကြောင်းလာပြောနေမှာပါတင့်ပန်းနိုင်စီအပြေဝရောက်ဖို့ဆိုရင်သူများလိုလိုက်မလို့ရဘူးသူများလိုလိုက်လို့ပြီးကြောက်ရွံ့နေလို့မရဘူးလူခေါ်ကင်ဖက်တွေညှိတွားနေတယ်လို့တင့်အိမ်ကြီးချင်းကအဆိုးမြင်နေတယ်လို့လိုက်မလို့ရဘူးဖခင်ကယောရှုလိုကာလက်လိုလူမျိုးကိုရှာနေတာပါအများနဲ့မတူထင်ပေါ်နေသူကိုဖခင်ရှာနေတယ်မဖြစ်နိုင်တဲ့အခြေအနေမှာယုံကြည်ခြင်းရှိတဲ့သူကြီးမားတဲ့အခက်အခဲရှိပေမဲ့စိတ်ဓာတ်မကျတဲ့သူကိုဖះရှာနေတယ်။တင့်တွေးကိုစောင့်ရှောက်ထားဖို့လိုမယ်။မကောင်းတဲ့တဲ့င်းကကောင်းတဲ့တဲ့င်းထက်မြ мян ပူပြန့်တတ်တယ်။ယောရှုနဲ့ကာလက်ကငါတို့တက်ဆွမ်းနိုင်တယ်လို့ပြောပေမဲ့တဲ့င်းမပြန့်နှံ့ခဲ့ဘူး။ဣတရေလလူတွေကလူကောင်ကြီးတွေအကြောင်းအနိုင်မရနိုင်တဲ့အကြောင်းတွေကိုကြားတဲ့အခါအဲ့ဒီတဲ့င်းကတော်ပြီလို့ပြန့်နှံ့သွားတယ်။ကျွန်တော်တို့အနာမှာမကောင်းတဲ့တဲ့င်းတွေရှိနေပါတယ်။ဆန်းစစ်သူတွေရောယောဂဆိုးကြောင်းဇီဝရေးဆိုးကြောင်းဗ
ဘာလို့ဖြစ်ဦးမလဲဘယ်လောက်ဆိုးရဦးမလဲပြောနေမှာပါဒါသူတို့ရဲ့အမှားမဟုတ်ပါဘူးသူတို့အလုပ်သူတို့လုပ်နေတာပါသတင်းတွေသိထားတာကောင်းပေမဲ့ဒါကိုတင့်ဝိညာဉ်နဲ့အစိတ်တက်ခွင့်မပေးလိုက်ပါနဲ့ဒါကိုသာစဉ်းစားနေရင်တင်လဲဆိုရင်လာမယ်ကြောက်ရွံ့လာမယ်ခြောက်ခြားလာမယ်မလုပ်နိုင်တော့ဘူးလို့တွေးမိလာမယ်ကောင်းတဲ့အတွေ့အကြုံကိုစဉ်းစားနေရင်တင့်ကိုပုံမကြောက်ရွံ့ဆိုရင်စီပြီးရှုံးနေစေမှာပါပရောဖက်ယောရှုကအခြားသူတို့တွေးတယ်လို့မတွေးကြနဲ့သူတို့ကြောက်တတ်သောအရာကိုမကြောက်ကြနဲ့ဖះကိုသာကြောက်ရွံ့ခြင်းထိတ်လန့်ခြင်းရှိကြလောထို့သူပြုလင်းထိုဖះသည်တင်တို့ခိုးလုံရာဖြစ်တော်မူလိမ့်မည်ဟေရှာအနာဂတ်တိချံခန်းကြီး၈အငယ်၁၂ကိုပြောထားတယ်တင့်အနေနဲ့ဗိုင်းရပ်စ်အပေါ်ဖြစ်လာမယ့်စီးပွားရေးအပေါ်အနာဂတ်အပေါ်ကြောက်နေစရာမလိုပါဘူးဖះကိုသာယုံကြည်လေးစားပါဖះကတင့်ကိုကာကွယ်ပေးလိမ့်မယ်တင့်ရန်သူတွေကိုဖះချေမှုန်ပေးလိမ့်မယ်စေပညာကမတက်စွမ်းနိုင်တာကိုဖះလုပ်ပေးလိမ့်မယ်တင်ကလေးကိုပြန်လိမ်ပါစေမယ်။မကောင်းတဲ့အရာဆွဲလန်းမှုမှဖះလွတ်မြောက်စေမယ်။ဖះကအချားလူတွေတွေးတယ်လို့မတွေးလိုက်ဖို့တင့်ကိုပြောနေတယ်။တချို့ဆယ်ယောက်လို့မတွေးနဲ့။လူများစုကကြောက်ရွံ့ဆိုးရင်ပြီးဆိုးမြင်နေတင့်နေနဲ့။ဒီထောင်ကျောက်ထဲကအဝင်မခံဘူး။အာနယ်ရှုံနေမှုတွေးတွေကိုငါမတွေးဘူး။အစွမ်းထက်တဲ့အတွေးတွေပဲငါတွေးမယ်။ငါဖះကပြင်ပေါ်မှာရှိနေစေပါ။ငါဘက်မှာဖះရှိခြင်းကကဘာကြီးကကိုအန်တုနေတာထက်ပိုကောင်းတယ်။ငါအိမ်မက်တွေပြည့်စုံဖို့ငါတက်စွမ်းနိုင်တယ်။မကောင်းတဲ့ဆွဲလန်းမှုကိုငါဖြတ်တောက်နိုင်မယ်ဒီအခက်ခဲကိုငါကြော်ဖြတ်နိုင်မယ်အရာအလုံးအတွက်ငါမှာခွန်အားရှိတယ်လို့ပြောပါဤတရေလာလူနဲ့တန်းထဲမှာဂရိတော်ထားတဲ့ပြီးသေးကိုယောရှုနဲ့ကာလပ်ပဲဝင်နိုင်ခဲ့တယ်အစွမ်းထက်တဲ့အတွေးတွေကိုတွေးဖို့ကတိုက်ဆိုင်မှုမဟုတ်ဘူးမကောင်းတဲ့အတွေးကန့်သက်ချက်အတွေးတွေကိုတွေးနေရင်တင့်ပန်းနဲ့ရောက်မှာမဟုတ်ဘူးတင့်တွေးစွမ်းအားကိုမြင့်ပါကျွန်တော်ဆက်ပင်စီးရတာနှစ်သက်တဲ့အကြောင်းတစ်ခုရှိတယ်အကြောင်းကတဏှာကြီးလောက်စီးရပြီးညညာဖြောင့်ဖြူပဲဒါပေမဲ့တောင်ကုန်းကြီးတခုတော့ရှိရဲအဲ့ဒီတောင်ကုန်းပေါ်တက်ဖို့တော်တော်အာယူပြီးနေရတယ်ကျွန်တော်လေ့ကျင့်ခန်းလုပ်ရတာနှစ်သက်ပြီးဒီလိုတောင်ကုန်းအတွက်စိတ်ပိုင်းဆိုင်ရာအမြဲပြင်ဆင်ထားပါတယ်စိန်ခေါ်မှုပေါ်နှစ်သက်တယ်ဒီနေ့တော့ကျွန်တော်မောပန်းနေခဲ့တယ်အရင်နေ့တွေကအပြင်းထန်လေ့ကျင့်ခန်းတွေလုပ်ခီးတွေထွက်အဲ့ဒီမွားခဲလို့ပါ7မိနစ်လောက်ဆက်ပြီးစီးနေချိန်ကျွန်တော်တွေးမိတယ်ဒီတောင်ကုန်းပေါ်နင်းချင်စိတ်မရှိဘူးအားလည်းကုန်နေတယ်အားမဆိုင်ချင်ဘူးပေါ့စိတ်ကမဖြောင်းဘူးထက်ခါထက်ခါခက်ခဲကြောင်းကိုပြောမိနေခဲ့တယ်အဲ့ဒီအချိန်မှာဖုန်းဝင်လာခဲ့တယ်ကျွန်တော်လည်းစပီကာဖွင့်ပြီးဆက်ဘေးနေကဖုန်းပြောခဲ့တယ်မိနစ်20ခန့်ကြာကျွန်တော်ဖုန်းချခဲ့တယ်ကျွန်တော်လည်းဆက်ဘေးနေတဲ့အကြောင်းပြန်တွေးခဲ့တယ်ဒီတောင်ကုန်းပေါ်ကမတက်ချင်ဘူးကျွန်တော်ဘေးဘက်ညာကြည့်လိုက်တော့တောင်ကုန်းကိုကြော်ပြီးကြောင်းသတိထားမိခဲ့တယ်ဖုန်းပြောနေချိန်မှာကျွန်တော်ကြော်ဖြတ်ခဲ့တာပါအာယုံကတခြားနေရာကိုရောက်နေခဲ့တာလေခက်ခဲမှုပေါ်မလုံနိုင်တော့ဘူးလို့မတွေးခဲ့ပဲတောင်ကုန်းကိုကြော်ဖြတ်ခဲ့တာပါခြေထောက်တွေလည်းညောင်းနေလို့မခံစားခဲ့ရဘူးမောပန်းနေတယ်လို့လည်းမခံစားခဲ့ရဘူးဘယ်ချိန်ကတောင်ကုန်းပေါ်တက်ခတ်မှန်းတော့မမှတ်မိခဲ့ဘူးဒီတောင်ကုန်းလိုပဲကျွန်တော်တို့တွေမလုံနိုင်ဘူးလို့ပြောခဲ့တဲ့အချိန်ပေါ့ဘယ်လောက်တောင်ရှိနေကြမလဲအလုကမတရားတဲ့သူတွေနဲ့ငါမဆက်ဆံချင်တော့ဘူးငါကြမ်းမရေးပေါ်မကင်တွယ်နိုင်တော့ဘူးဝိတ်ချဖို့မဖြစ်နိုင်တော့ဘူးဆိုပြီးအာနဲ့မှုတွေရှုံးနေမှုတွေနဲ့ပူပန်နေခဲ့ရတယ်မှန်တကယ်တော့ဒါတွေကိုရင်ဆိုင်ဖို့ကျွန်တော်တို့မှာအစွမ်းရှိပြီသားပါအရာအလုံးအတွက်ကျွန်တော်တို့မှာအားရင်ရှိပါတယ်ဖခင်ကတင့်ကိုဖန်ဆင်းခဲ့ခြင်းကတင့်ပန်းနိုင်ရောက်ရှိဖို့ရန်အထက်မှာရှိရလို့ရာမှန်သမျှထည့်ပေးခဲ့တယ်မလုံနိုင်ဘူးဖြစ်မလာတော့ဘူးဆိုပြီးကိုယ့်ကိုယ်ကိုပြောဆိုနေတာကိုရက်လိုက်ပါတော့ဒါဟာတင့်အားအင်ကိုပြောကြစေတယ်တမုန်နာရောက်ချိန်ထင်တာထက်ပိုလွယ်ကူကြောင်းတင်သိသွားမှာပါအရင်ကရှိမှမသိခဲ့တဲ့အားရင်တွေတင်မှရှိလာမယ်တောင်ပေါ်တက်နေတဲ့ကားတွေလိုပဲဆလင်နာတွေပို့အလုပ်လုပ်ပြီးကားပါပါကိုမြင့်တင်ပေးပါပါတင်လိုအပ်ချိန်မှာဘုရားရဲ့ကိဉ္နာကတင်မလုံနိုင်ဘူးလို့ထင်ခဲ့တဲ့အရာကိုကူညီလှူဆောင်ပေးသွားမှာပါအဓိကကအားနည်းတဲ့အတွေ့နဲ့အာအင်းတွေကိုမဖြက်စီလိုက်ပါနဲ့မနဲ့နှုတ်ထတိုင်းတင်အတွေ့စွမ်းအားကိုမြင့်ပြီးမကန်တဲ့လမ်းကြောင်းပေါ်ရောက်စီပါဒီနေ့ကရက်ကောင်ရက်မြတ်ဖြစ်ရမယ်ကျုံလာသမ ्या ကိုငါကင်တွယ်နိုင်တယ်ငါကတန်ပါလေငါမှယုံကြည်ချက်ရှိတယ်ဖះမျက်နှာသာပေးခြင်းကခံရတယ်။ကောင်းကင်တမန်တွေငါ့ကိုစောင့်ရှောက်နေတယ်။ငါအနာဂတ်အပေါ်စိတ်လှုပ်ရှားတယ်။နေ့တစ်နေ့ဆမှတင့်တွေကိုအောင်မြင်ဖို့တတ်မှတ်ထားပါ။ပေါ်လာသမျှအတွေ့အတိုင်းကိုလိုက်မတွေးပါနဲ့။ရည်ရွယ်ချက်ရှိရှိတွေးပါ။မနဲ့နူနူချင်းပေါ်လာသမျှကိုတွေးမဲ့ဆိုရင်တွေးကမိမပြဿနာတွေအများကြီးပဲ။မင်းရံပင်မနေပြီ။ဒီခက်ခဲမှုဘယ်တော့မှမကြော်လွားနိုင်ဘူး။ဒီနေ့ပါကောင်းတာမှဖြစ်လာမှာမဟုတ်ဘူးလို့ပြောလာမှာပါ။တနေ့တာအတွက်အတွေ့တွေကိုမတတ်မှတ်ထားရင်မကောင်းတဲ့အတွေ့တွေကဝင်လာမှာပါ။ဖုန်းကိုမစစ်ခင်အီးမေးလ်မဖတ်ခင်ယာတီမှုအခြေအနေမသိခင်မှာအစွမ်းထက်တဲ့အတွေးတွေကိုတွေးဖို့လိုမယ်။အောင်မြင်ခြင်းအတွေးကြွယ်ဝခြင်းအတွေး
လုံနိုင်စွမ်းအတွေးတွေကိုရည်ရွယ်ချက်ရှိရှိတွေးပါ။ကြိုက်ညီစေပါ။ဆာလံ125မှာကဖခင်ကကောင်းသောသူတဘောဖြောင့်သောသူတွေကိုယေရှုပြုရဲလို့ပြောထားတယ်။တင့်အနေနဲ့ဖခင်အလိုတော်နဲ့ကြိုက်ညီတော်သူဖြစ်ဖို့ဖြစ်လို့ရတယ်။ဒီလိုကြိုက်ညီဖို့ကအောင်မြင်ခြင်းအတွေးကြော်လွှမ်းခြင်းအတွေးယုံကြည်ခြင်းပြည့်ဝတဲ့အတွေးတွေကိုတွေးမှဖြစ်မယ်။ငါတော့နေပြန်မကောင်းတော့ဘူး။ဒီလိုစိတ်ကြကြခြင်းစိုးရင်ခြင်းမကောင်းတာဆွဲလန်းခြင်းကငါဘဝကိုဟန့်တားနေတော့မှလို့တွေးနေရင်တော့ဖခင်နဲ့မကိုက်ညီတော့ဘူး။ကျမ်းစာမှာဖခင်ကဒီလိုပြောတာမျိုးငါအားနည်းနေတယ်စိတ်ဓာတ်ကျနေတယ်ကြောက်ရွံ့နေတယ်မရှိပါဘူး။ဖခင်ပြောတာကငါကအစွမ်းထက်တော်သူဂျိုကဘာတွေကိုဖန်ဆင်းခဲ့သူအာဂတမှာကျယ်တွေကိုထားရှိသူလို့ပြောနေတာပါ။မောရှိကဖခင်ကိုနမည်ဘသူလဲပြီးတော့ဖခင်ကငါဖြစ်တည်တိုင်းငါဖြစ်ဤလို့ပြန်ဖြေခဲ့။ဖခင်ဆိုလိုတာကငါကဘုရားအားလုံးပဲငါကအာရင်ငါကကြမ်းမှချင်းငါကထောက်ပံ့ချင်းငါကကြော်ဝါချင်းငါကကာကွယ်ချင်းငါကကောင်းမြတ်ချင်းလို့ပြောနေတာပါဘုရားကအလင်းဖြစ်စေလို့ပြောတဲ့အခါအလင်းကတစ်စက္ကန့်လေး 18,600 မှိုင်ရုံးနဲ့ဝင်ရောက်လာခဲ့တယ်။ဓမ္မောင်းကျမ်းမှာကောင်းကင်တမန်တော်ကဣတရေလရဲ့ရန်သူစစ်သားပေါင်း 18,500 ကိုချေမှုန်ပေးခဲ့တယ်။ဘုရားနဲ့ကန့်ညီဖို့ဆိုရင်နေပါချင်းအားနေချင်းရှုံးနေချင်းလုံလောက်ယုံများဖြစ်လာရင်ကောင်းသားဆိုတဲ့အတွေ့အမျိုးရှိဖို့မဖြစ်ဘူးရဲရင်တဲ့အတွေ့ကောင်းမြတ်ခြင်းအတွေ့ကြွယ်ဝခြင်းအတွေ့အနာငင်းခြင်းအတွေ့အောင်မြင်ခြင်းအတွေ့တွေကိုတွေးပါအဟံတာကပုံပြီးကြီးမားကောင်းတမန်ကောင်းဖြစ်နေမှာပါဖခင်နဲ့သဘောတူညီပြီဖခင်သခင်ယန္တူတို့ဒီတလန်းတဲ့ဖြင့်တင်ရှိရာသို့ရောက်လာတော့လဲလမ်းခွနှစ်တွယ်ဖြင့်တင်ရှိမှပြေးကြလိမ့်မည်လို့ကိုရောပြောခဲ့တယ်လို့ပြောပါအတွေ့တွေကမင်းအနေပြန်မကောင်းတော့ဘူးလို့ပြောလိုက်ဖခင်နဲ့ကန့်ညီပြီဖခင်သခင်ကျွန်တော်အနာရောဂါတွေကိုပျောက်စေ၍ကျမ်းမာပဂတိဖြစ်စေလို့ယေရမိ39မှာကျေးဇူးတင်ပါတယ်ကျွန်တော်တက်ကိုရှေ့စီလို့ကျေးဇူးပါလို့ပြောပါအတွေးတွေဒီအခက်ခဲကငါအကျွေးတွေကိုချက်ခဲ့ပြီးပြီးဒါကိုလက်ခံပြီးနောက်နှစ်ကိုသာမြှော်လိုက်တော့လို့ပြောလိုက်ဖျားသခင်စီဝါရေးကကျွန်တော်ရဲ့အရင်မြင်မဟုတ်ဘူးကိုရောသာကျွန်တော်ရဲ့အရင်မြင်ပါတော့နိုင်လမ်းကို၎င်းလူမြင်နိုင်စီတော်ရေးကို၎င်းငါဖန်ဆင်းပြီးဧရှာ43စကူလို့ကိုရောပြောခဲ့တယ်လို့တုံ့ပြန်လိုက်ပါအတွေ့တွေကမင်းကလေးမရနိုင်တော့ဘူးပညာရှင်တွေပြောပြီးပြီမဖြစ်နိုင်တော့ဘူးလို့ပြောလိုက်အဖမရလူမတတ်နိုင်တော့အမှုကိုကိုရောတတ်နိုင်တယ်ရှင်ုကခရစ်ဝင်ခန်းကြီး78ငယ်29လို့ပြောခဲ့ပါတယ်မြုံသောမိမသည်ဝမ်းမြောက်သောစိတ်နှင့်တားခွာရသောခွင့်ကိုပေးတော်မူမယ်လို့ဆာလံ133ငယ်9မှာကိုရောပြောခဲ့တယ်တာသမီမကြမီရတော့မယ့်အတွက်ဂျေဇုပါဖခင်လို့ပြောပါဖခင်နဲ့ကိုက်ညီဖို့ကဖခင်ပြောတဲ့စကားကိုတွေးနေဖို့ပါတင့်ခန္ဓာချက်အခြေအနေပညာရှင်စီးပွားရေးတွေကပြောနေတာကိုတွေးဖို့မဟုတ်ဘူးအမြင့်ဆုံးသောဖခင်ကတင့်ကိုပြောထားတာနဲ့ကိုက်ညီစေပါဘယ်စကားကိုတင့်ယူမလဲတရှူဆယ်ယောက်ရဲ့စကားကိုလားတင့်မလုံနိုင်ကြောင်းခက်ခဲကြောင်းပြောနေတဲ့အဆိုးသတင်းကိုလားဒါမှမဟုတ်ယောရှုနဲ့ကလက်ပြောတဲ့တက်ဆွမ်းနိုင်ကြောင်းစကားကိုယူမလားဘယ်သူပြောတာလဲအဖေဆုံးတော့ကျွန်တော်ကဖခင်ကြောင့်ကိုဥဆောင်ခဲ့ရပါတယ်အတွေ့တိုင်းကကျွန်တော်မလုံနိုင်ဘူးလို့ပြောနေခဲ့တယ်ကျွန်တော်ကအရေးချင်းမပြည့်ဘူးလေတင်းနဲ့လည်းမတက်ထားဘူးစကားလည်းနဲတယ်ဒီချက်တွေကိုသာကျွန်တော်ယုံကြည်ခဲ့ရင်ပန်းနိုင်တဲ့လွယ်ရမှာပါဒါကြောင့်ကျန်းစာကအတွေ့တွေကိုသတိပြုဖို့ပြောထားတာပါတင့်အတွေ့တွေကတင်းဘဝကိုကန့်တတ်ပေးပါတယ်ကျွန်တော်အတွေ့ထဲမှာဝင်လာသည်များကမကောင်းတဲ့ကြောက်ရွံ့တုန်လှုပ်တဲ့အတွေ့တွေကြီးပါပဲတင်းကိုပြောတဲ့အတိုင်းကျွန်တော်လုပ်ခဲ့ရတယ်အတွေ့ပေါ်လာတိုင်းကျွန်တော်လိုက်မတွေ့ခဲ့ဘူးအဲ့ဒါတွေပေါ်မစင်စားခဲ့ဘူးမှန်တယ်လို့မယုံကြည်ခဲ့ဘူးအဲ့ဒါတွေကိုပိတ်ထားပြီးဖခင်နဲ့ကိုက်ညီခဲ့တယ်ရည်ရွယ်ချက်ရှိရှိဖြင့်ခရစ်တော်အဖင်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်၏ဖခင်အဖင်ငါခိုင်ခန့်ပြီဒီလိုအချိန်မျိုးအတွက်ငါ့ကိုဖြစ်စေခဲ့တာအဖဖခင်ကိုရော့ကိုတက်ဆင်ပေးဖို့အစွမ်းပေးလို့ဗိသိက်ပေးလို့ဂျေဇုပါလို့ပြောခဲ့တယ်အတွေ့တွေကဂျိုဘယ်သူမှမင်းပြောတာနားထောင်မှာမဟုတ်ဘူးဘာပြောရမလဲမင်းသိမှာမဟုတ်ဘူးလို့ပြောလာခဲ့တယ်။ဒီလိညာစကားတွေကိုယုံမဲ့အစားကျွန်တော်ကအဖဖေဟာကိုရောကောင်းမြတ်ခြင်းကကျွန်တော်ပေါ်ထင်ပေါ်စေလို့ယေရှုပါလူတွေကျွန်တော်ကိုနှင်းသက်လာလို့ဆွဲဆောင်မှုရှိစေလို့ယေရှုပါကျွန်တော်ကို TV ရေဒီယိုအင်တာနက်ကနေမြင်တဲ့အခါမှာကြည့်လို့မဝနိုင်ဖြစ်စေလို့ယေရှုပါလို့ပြောခဲ့တယ်။ဒီလိုအစွမ်းထက်တဲ့အတွေ့တွေဖခင်နဲ့ကန့်ညီမှုတွေတာမလုပ်ခဲ့ရင်ဒီနေ့ဒီနေရာကိုကျွန်တော်ရောက်လာမှာမဟုတ်ပါဘူး။အာရနဲ့ဧဝကဣတိဥယင်ထဲရှိစဉ်ခါဖယားမစားခိုင်းတဲ့အတင်းကိုစားခဲ့မိလို့ထွက်ပြေးပုန်းကွယ်နေခဲ့ကြတယ်။ဖယားကသူတို့ကိုလိုက်ရှာပြီးအာဒံဘယ်ရောက်နေလဲလို့မေးတော့အာဒံကကျွန်တော်တို့အဝတ်မပါလို့ပုန်းနေတာပါလို့ပြောခဲ့တယ်။ဖယားက
အာရန်မင်းမအဝတ်မပါဘူးလို့ဘယ်သူပြောတာလဲလို့နေမြန်ခဲ့တယ်။ရန်သူစာရန်နဲ့သူတို့စကားပြောခဲ့ကြမှဖះသိခဲ့တယ်။ဖះကတင့်ကိုမီးနေပါတယ်။မင်းမအရေးချင်းမပြည့်ဘူးလို့ဘယ်သူပြောတာလဲ။မင်းအမှားတွေရန်များခဲ့ပြီလို့ဘယ်သူပြောတာလဲ။မှားရွေးတဲ့မိသားစုကဆင်းသက်လာတယ်လို့ဘယ်သူပြောတာလဲ။မအောင်မြင်တော့ဘူးလို့ဘယ်သူပြောတာလဲ။မှားရွေးတဲ့အတန်တွေပါ။ဒီတန်တွေကိုထုတ်ပြီးဖះနဲ့ကိုက်မိပါ။အတွေ့တွေကမင်းကတာမန်ပါပဲ။ဘာမှထူးခြားမှုမရှိပါဘူးလို့ပြောလာခဲ့ရင်ဒီရှုံးနေမှုတွေတွေကိုချက်ချင်းထုတ်ပြီးအစွမ်းထက်တဲ့အတွေ့တွေကိုတွေးပါငါ့ကိုကြောက်မဲ့ဖွယ်ထူးဆန်းဖွယ်လက္ခဏာတွေနဲ့ဖန်ဆင်းထားတယ်ငါကလက်ရကောင်းတစ်ခုငါတွေးထဲမှာတော်ဝင်တွေးတွေစီးဆင်းနေတယ်ငါ့ကိုကောင်းမြတ်ခြင်းတရဖူနဲ့ပတ်ရထားတယ်ငါအမှတ်အသားကြံရင်ခဲ့ရမယ်ဖះနဲ့ကိုက်ညီမယ်ဆိုရင်ဖះကအပေသူမြမပိတ်နိုင်တဲ့တကားတွေကိုဖွင့်ပေးမှာပါတဲ့အစွမ်းစားနဲ့မရောက်နိုင်တဲ့နေရာတွေစီဖះခေါ်ဆောင်သွားမှာပါအတွေးတွေကမင်းကြုံတွေ့ခဲ့ရတာတွေများပြီးချစ်တဲ့လူကိုဆုံချုံခဲ့ရပြီးလုပ်ငန်းလည်းအဆင်မပြေဘူးမိษွေတွေကလည်းထားခဲ့ပြီးမင်းအနာဂတ်ကဘာမှမကောင်းတော့ဘူးလို့ပြောလာခဲ့ရင်ဒီလိညာစကားတွေကိုမယုံပါနဲ့ဖះနဲ့ကိုက်ညီပြီးအဖဖះပြောင်းမှုအရာ၌လှပမှုပေးလို့ကျေးဇူးပါကိုတော့အပေါ်အဆိုးကြံစီမှုတွေကိုအားသာချက်ဖြစ်စေလို့ကျေးဇူးပါလို့ပြောပါဖះနဲ့ကိုက်ညီမှားရတဲ့ဖះကပြန်ညော်ပေးမှာပါ Prophet Hesaya ကအဆက်ကွဲခြင်းအရာ၌နဆသောအကျိုးကိုခံရမည် Hesaya 61အငယ်9လို့ပြောထားတယ်အကောင်းဆုံးနေ့ရက်တွေကြော်သွားပြီလို့တွေးနေမဲ့အစားဖះသခင်နဆရမယ်ယေရှုအတွက်ယေရှုပါအနာဂတ်နေ့ရက်တွေထက်အရင်နေ့တွေထက်ပိုကောင်းမဲ့အတွက်ယေရှုပါလို့ပြောပါခွေးတေကောင်အတွေးကိုဖယ်ရှားပါကျမ်းစာထဲမှာမိဖိဘောရှက်ကဘီယံရှောလူရဲ့မြေဖြစ်ပြီးယောနသန်ရဲ့တာပါယောဒန်တန်နဲ့ဒါဝိကအခင်မင်းဆုံးတငယ်ချင်းတွေပါမိဖိဘောရှက်ကတော်ဝင်မျိုးရိုးဖြစ်ပြီးတနေ့ဘီယံဖြစ်ရမယ့်သူပါသူ့တက်ငါးနှစ်အရွယ်မှာအဘိုးဖြစ်သူနဲ့အဖေဖြစ်သူကစစ်ပွဲမှာအသက်ခံခဲ့ရတယ်ဒီတရင်ကိုကြားတော့အထင်းတော်တူကမိဖိဘောရှက်ကိုရန်သူတွေတတ်မှာဆိုလို့ပွတ်ချီပြီးထွက်ပြေးခဲ့တယ်အလင်းမြန်ထွက်ပြေးနေစဉ်အထင်းတော်ကချော်လဲကြကမိဖိဘောရှက်လဲခြေကျိုးသွားပြီးတဘွားလုံးဒုက္ခိတဖြစ်ခဲ့ရတယ်တခါတလေစိတ်ထားကောင်းတဲ့သူတွေလည်းတင့်ကိုပြုတ်ကျစေနိုင်ပါတယ်အထင်းတော်ကကုညီလူစိတ်ရှိခဲ့ပေမဲ့သူ့ကိုပြုတ်ကျစေခဲ့တယ်နှင်ပေါင်းများစွာမိဖိဘောရှက်ကအစင်ရဲဆုံးကြွားလေးတိတ်ပါဖြစ်တဲ့လောဒေဘာရွာမှာနေခဲ့ရတယ်လောဒေဘာအတိတ်ဘက်ကစကြက်မရှိဖြစ်တယ်အမိုက်ပုံတစ်ခုလိုစိမ့်လန်းတာဘာတစ်ခုမှမရှိဘူးတိနံစိုက်ပျိုးဖို့နေရာလည်းမရှိဘူးဘရင်မြေတော်ဝင်သွေးစီးဆင်းနေသူနန်းတော်ထဲမှာနေခဲ့ရသူမိဖိဘောရှက်ကခုတော့ဆင်းသာရက်ွက်မှာအစာမငတ်ယုံမြနေထိုင်နေရတယ်။တနေ့ဒါဝိကယောနသန်အကြောင်းစဉ်းစားနေမိခဲ့တယ်။ဒါဝိကကျွန်တော်ကိုယောနသန်ရဲ့ဆွေမျိုးတူတယောက်မြရှိအောင်မလားမေးလိုက်တယ်။ရှောလူရဲ့အစီခံဂျွန်ဟောင်းတူကမိဖိဘောရှက်အကြောင်းကိုပြောပြခဲ့တယ်။ဒါဝိလူတွေကဆင်းရဲသားရက်ွက်လောဒေဘာရွာမှာမိဖိဘောရှက်ကိုတွားရှာခဲ့တယ်။မိဖိဘောရှက်ကအရွယ်ရောက်နေခဲ့ပါပြီ။သူတို့ကမိဖိဘောရှက်ကိုနန်းတော်ထဲချီးပင့်လာခဲ့တယ်။မိဖိဘောရှက်တော့အကြောင်းနေမှာပါ။သူ့ကိုဘီယံရှောလူကဒါဝိဒ်ကိုတပ်ဖို့ကြံစီခဲ့တော့အခုသူ့ကိုအပြစ်ပေးတော့မယ်တပ်ပြစ်တော့မယ်လို့တွေးနေမိပါပါဒါပေမဲ့ဆန့်ကျင်ပဲပါပဲဒါဝိဒ်ကသူ့ပေါ်သဘောကောင်းခဲ့တယ်ဒါဝိဒ်ကအခုကစပြီးနန်းတော်ထဲမှာငါနဲ့တူနေနေရမယ်ညတိုင်းငါနဲ့တူစားပွဲနိုင်စားရမယ်မင်းဘိုးပိုင်ဆိုင်ခဲ့သမျှမြေတွေကိုငါပြန်ပေးမယ်လို့ပြောခဲ့တယ်မိဖိဘောရှက်ကစိတ်လှုပ်ရှားခံစားရပြီးမယုံကြည်နိုင်ဖြစ်ခဲ့ရတယ်သူပြန်ဖြေတဲ့အဖြေကိုကြည့်ရင်ဘာလို့လောဒေဘာရွာမှာနေခဲ့ရတယ်လဲဆိုတာသိနိုင်ပါတယ်သူကကျွန်တော်လူခွေးတိကောင်ကိုကြည့်ရှုရလောက်အောင်ကျွန်တော်ကအဘယ်သို့တော်သူဖြစ်ပါသနည်းလို့ပြောခဲ့တယ်သူရဲ့အားနည်းတဲ့အတွေ့ရှုံးနေတဲ့အတွေ့တွေကငါကောင်းကြီးခံစားဖို့မထိုက်တန်ဘူးအဆိုးတွေငါကြုံခဲ့ရတယ်လူတွေငါ့ကိုပြုတ်ကျစေခဲ့တယ်လို့ပြောနေတာပါမိဖိဘောရှက်လူဘလောက်များများကျွန်တော်တို့တွေလုံနေကြတယ်လေကျွန်တော်တို့ကအမြင့်ဆုံးသောဖခင်ရဲ့တာသမီတွေပါကျွန်တော်တို့အသွေးထဲမှာတော်ဝင်သွေးတွေစီးဆင်းနေတယ်။ဘဝပေါ်အောင်နိုင်ဖို့တတ်မှတ်ခံရတဲ့သူတွေပါ။ဒါပေမဲ့ကျွန်တော်တို့လည်းပြုတ်ကျခံခဲ့ရတယ်။ကျွန်တော်တို့ပေါ်လူတွေအမှန်လုခဲ့ကြတယ်။စိတ်ပြတ်မှုမတရားမှုတွေကြုံခဲ့ရတယ်။အခုတော့ကျွန်တော်တို့ကလောဒေဗာရောင်မှာကောင်းကြီးမခံစားထိုက်ဘူးလို့တွေးကနေထိုင်နေကြတယ်။လုခဲ့တဲ့အမှားတွေလမ်းကြောင်းလွဲခဲ့ရတာတွေကိုယ်ပြဿနာကိုရှာမိခဲ့တဲ့အကြောင်းအရာတွေကြောင့်ဘေးထွက်ထိုင်တာဘဝပေါ်အသက်ရှင်ုံများနေထိုင်ပြီးအိမ်မက်တွေမပြေစုံတော့ဘူးလို့လက်ခံမိကြတယ်ဒီလိုခွေးတိကောင်အတွေးတွေကိုဖယ်ရှားဖို့
ကျွန်တော်အားပေးလို့ရမလားတင့်ပေါ်ဖြစ်ပျက်ခဲ့တဲ့ညအလုံးတင့်ပန်းနိုင်ဝေးကွာအောင်မလုပ်နိုင်ပါဘူးတင့်နေနဲ့မကောင်းမှုအချို့ကြုံခဲ့ရပေမဲ့တင့်အတွက်ဖရာအကျန်စီမရတန်သွားခဲ့ပါဘူးတင့်မကလှုပ်ရှားရှိတာကိုလှုပ်ပါကန့်တတ်ချက်အတွေ့ရှုံးနေမှုမထိုက်တန်မှုတွေကိုစွန့်လွှတ်ပြီးကြွယ်ဝတဲ့အတွေ့ကောင်းမြတ်ခြင်းခံစားရတဲ့အတွေ့တွေကိုစတွေ့ပါခါကိုမှတ်ခေါင်းကိုမော့ပြီးတင့်ဘသူလဲတင့်ကိုပိုင်တဲ့သူဘသူလဲတတိယလိုက်ပါတင်ကအမြင့်ဆုံးကဖရာသားသမီးပါဖရာနဲ့ကိုက်ညီစေပါလောဒေဗာရွာမှာဒါဝိဒ်လူကြီးလိုက်ရှာနေတယ်လို့ဖရာကယနေ့တင်ကိုလိုက်ရှာနေပါပြီဖရာကအစ်တတော်အရာကိုငါလုတော့မယ်အမားတွေအတွက်ငါပြန်ရော်ပေးမယ်တကားတစ်တွေဖွင့်ပြီးမကောင်းတဲ့အခြေအနေတွေကိုငါပြောင်းလဲပေးတော့မယ်လို့ပြောနေပါတယ်မိဖိဘောချက်လူတင်နဲ့ဖရာကောင်းမြတ်ခြင်းတွေကိုအနာတင်ရတော့မှာပါတင်ပါတွင်းနေလေတင်တွင်းနေတဲ့အရာပေါ်တတိပြုမိဖို့ကျွန်တော်တောင်းဆိုပါရယ်တင်မြဲစဉ်းစားနေတဲ့အရာစီတင်သွားနေတယ်တင့်တွေးတွေကတင်ဘွားကိုဦးဆောင်နေတယ်တင်တွေးနေတာကတင်လိုချင်နေတဲ့အရာလားအားနဲ့ရှုံးနေတဲ့အတွေ့မလုံနိုင်ဘူးအတွေ့ကိုတင်တွေးနေလားဒါမှမဟုတ်အစွမ်းထက်တဲ့အတွေ့ငါတက်စွမ်းနိုင်ရင်ဖခင်ကငါတိုက်ပွဲတွေကိုတိုက်ပေးနေတယ်ငါအနာဂတ်မှာကောင်းတာတစ်ခုခုရှိနေရဆိုတဲ့အတွေ့ကိုတွေးနေလားတချို့ဆယ်ယောက်လိုမလုပ်ပါနဲ့လူကြတဲ့ထင်ပေါ်စေပါယောရှုလိုကလည်းလိုအောင်မြင်တဲ့အတွေ့အကြုံကိုတွေးပါဒီလိုလုပ်မယ်ဆိုရင်ကျွန်တော်တို့ယုံကြည်ရဲ့အခြေညာပါတယ်ယောရှုနဲ့ကာလက်ကဲ့သို့တင်းဒီဂတိတော်ထားလိုက်ပြီးတဲ့ဝင်ရောက်နိုင်တော့မယ်တင်းဘဝထဲဖျားပေါ်ထွန်းလာတာမြင်ရတော့မယ်မိဖိဘောရှက်လိုတင်းဆုံးရှုံးခဲ့တဲ့မြောက်ကိုဖျားပြန်ရောပြီးတော့မယ်ကျမ်းမာခြင်းငွေရည်ချင်းအိမ်မက်တွေတင်းကိုလာရှာတော့မယ်